ဒါများအလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့တဲ့င်းအကြောင်းအရာလေးကတော့နှစ်ဦးသားရဲ့ relationship ကိုပြိတ္တွေတီအောင်ချပြပြီးရပ်ပိုင်းရဲ့တွင်ပါပဲနောက်ွယ်ကအရှုပ်ထုတ်တွေပေါ်လာခဲ့တဲ့ပေါ်ပြီးဆောဆာရဲ့လက်ရှိချစ်သူကောင်းလေးအကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်ပြိတ္တကြီးရှင်လူငယ်ကြိုက်ဆိုတော်မလေးတယောက်ဖြစ်တဲ့ Bobby Sasa ကတော့ rap တချင်းတွေနဲ့အောင်မြင်ခဲ့သလိုသူမရဲ့ဝတ်ပုံစားပုံ fashion တွေကြောင့်လည်းပရိသတ်တွေကစံနမူနာယူရသူတယောက်ဖြစ်ခဲ့ပါတယ်။ Bobby Sasa ဟာပြီးခဲ့တဲ့ဒီဇင်ဘာလအတွင်းမှာပဲသူမနဲ့73နှစ်ကြာလက်တွဲခဲ့တဲ့ဆိုတော်လွမ်းပိုင်းနဲ့လမ်းခွဲခဲ့ပြီးနှစ်ယောက်တည်းပြီးနုပညာလုပ်တွေလုပ်ကိုင်နေရကနေတယောက်ထဲအလုပ်တွေများချီလုပ်ကိုင်လာတာကိုတွေ့ရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းရဲ့အတွင်းမှာတော့ဘော်ဘီဆော့ဆာရဲ့အခြေအနေနဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့လာခဲ့တာပဲဖြစ်ပါတယ်။ဘော်ဘီဆော့ဆာဟာ Max လို့ခေါ်တဲ့လူငယ် DJ တယောက်နဲ့ချစ်ကြိုက်နေတာဖြစ်ပြီးဘော်ဘီဆော့ဆာရဲ့ချစ်သူကောင်းလေးကဘော်ဘီဆော့ဆာနဲ့ပတ်သက်ပြီးသူ့ရဲ့အသံဝိုင်းမှာတရားဝင်ချပြလာခဲ့တာပဲဖြစ်ပါတယ်။ပရိသတ်တွေအနေနဲ့ကတော့လွားပိုင်နဲ့လမ်းခွဲပြီးလာပိုင်းအတွင်းမှာပဲနောက်ထပ်ချစ်သူကောင်းငယ်ငယ်လေးတယောက်ကိုရရှိသွားတဲ့အပေါ်အံ့ဩခဲရတာဖြစ်သလိုဘော်ဘီဆော့ဆာအတွက်လည်းဝမ်းသာခဲကြရတာဖြစ်ပါတယ်။ဒါပေမဲ့လည်းပရိသတ်ကြီးဝမ်းသာလို့မပြီးသေးခင်မှာပဲဘော်ဘီဆော့ဆာရဲ့ချစ်သူကောင်းလေးနဲ့ပတ်သက်ပြီးနောက်ွယ်မှာမရှင်းလင်းတဲ့ကိစ္စတွေပေါ်ပေါက်လာခဲ့တာလည်းဖြစ်ပါတယ်။ဘော်ဘီဆော့ဆာရဲ့ချစ်သူကောင်းလေးနဲ့ပတ်သက်ပြီးအခုလိုပြောလာခဲ့ပါတယ်။နေလို့ဆောက်ရှက်မရှိတဲ့ကောင်ကိုဘယ်ကောင်မကမှနေအပေါ်ကောင်မှမဟုတ်ဘူး။ဆောက်ယူဘော်ဘီဆော့ဆာနာအတင်းကက်ဘော်ဘီဆော့ဆာနဲ့တွေ့တယ်ဆိုပြီးဆောက်နမဲကြီးကျက်နေတဲ့ခွေးတောင်စာ။ငါနဲ့အပေါ်မှာဘလောက်ချစ်လဲနေတီတီရဲ့နဲ့ငါရှိကိုဘော်ဘီဆော့ဆာနဲ့တိုင်းလက်ထဲကိုဝင်ပြလိုက်ဖတ်ပြလိုက်နမ်းပြလိုက်နေငါရှိမကိုလောက်ရက်တင်းတော့နေလို့ကောင်ကပြက်မယ်ဆိုတော့လည်းမပြက်ပေးဘူး။နေလို့အရင်ငါစီကိုရောက်ရောက်လာတယ်နော်။အခုလဲငါ့ကိုပါချပြီးလဲပင်ညစ်တယ်နော်။စကားအကောင်ပြောချင်လို့ကောင်းကောင်းမွန်မွန်တောင်းပန်ပြီးခေါ်လာတော့စောင့်တော့နော်။ယောက်ျားကြီးတမဲလောက်ရက်တယ်နော် Max Rovin ဟူဆိုက Max နဲ့ပတ်သက်ခဲ့ဘူးတဲ့အရှင်မင်းကလေးတယောက်ကလူမှုကွန်ရက်စာမျက်နှာပေါ်ကနေပြောလာခဲ့တာဖြစ်ပါတယ်။ပရိသတ်တွေကတော့အဆိုပါကိစ္စရဲ့နဲ့ပတ်သက်ပြီးစိတ်ဝင်စားမှုမြင့်တက်နေခဲ့တာဖြစ်ပြီး Max Rovin ဘက်ကတော့အခုချိန်ထိတစုံတရာရှင်းပြခြင်းမရှိသေးတာလဲတွေ့ရပါတယ်။